These beasts are unworthy. Learn. Okay, along my mingla ba, channel channel ani choose ba re. Adi ni ra channel AetherSX2 ne ngangenge ra so gre dan khamo game wo Sony tin pi daw ma phit ba re. Ka yan daw ni ne di application na khu taw ma. Adi sa khai ba ne AetherSX2 taw paw no. Da ba ma taw lo ya le so ro Play Store ani twa taw me. Pi yin lo at de PS2 Game was fine ne so a me game wo taw a me. Ka le channel taw mi bi ai na khu taw ni wo ro ကျွန်တော် Facebook page မှာလည်းသွားကြည့်လို့ရတယ်ဒါမှမဟုတ်လည်းကျွန်တော် comment မှာ link နေဖြစ်ဖြစ် ချပေးမယ်ကဲအဲ့တော့ဒီမှာဒါခပ်ပါတယ်ဝင်လိုက်မယ်ဝင်လိုက်ပြီးဆိုတော့ကျွန်တော် download ထည့်ဖို့သွားလိုက်မယ် download ထည့်မှာဒီမှာကျွန်တော် download ထားတဲ့ game file နဲ့ PS2 Game file ရှိပါတယ်အဲ့ဒါ Mortal Kombat Shaolin Monks ရဲ့ PS2 Game ရဲ့အဲ့ဒီနှစ်ခု download ထားပါတယ်အဲ့ဒီနှစ်ခုကိုကျွန်တော်တက်တက်လေး ဖြတ်သွားအောင် file တက်တက်စီ ထည့်လိုက်မယ်ပေါ့ဗျာ ပထမဆုံးအနေနဲ့ Mortal Kombat Shaolin Monks ကိုနှိပ်မယ် ပြီးရင်ဒီကက COD cut ဆိုတာလေးနှိပ်မယ် ကတ်ကြီး ပုံစံလေးနဲ့ ကဲဆိုတော့နှိပ်မယ်ပြီးရင်အပေါ်ဆုံးမှာမျှလေးနဲ့ထွက်မယ်ပြီးပြီးဆိုတော့ဟိုးထိတ်ဆုံးကပေါင်းလေးကိုနှိပ်မယ်ဒီပေါင်းလေးကိုပေါ့နော်ပေါင်းလေးကိုနှိပ်ပြီးတော့ new folder ထည့်နှိပ်ပြီးပြီးဆိုတော့အဲ့ new folder မှာကျွန်တော်က folder အတစ်တစ်ခုလုပ်ပေးမှာပေါ့ဗျာအဲ့တော့ps2 games okay အပြင်ကျွန်တော်က ps2 game ဆိုပြီးတော့ဒီထက်မှာနောက်အောက်ကpage လေးကိုနှိပ်ပိုင်ပါပဲဖြစ်ပါတယ်အဟုတ်ပြီနော် ကြတာပြီဆိုတော့ကျွန်တော်ကဒီ game ကို zip ဖြီးရပါမယ်။ရှက်နှိပ်မယ်။အစ်ထွက်ဟီးရအောင်နှိပ်မယ်။ကြတာ 100% အောင်ဆောင်ရမယ်ပေါ့ဗျာ။ကြတာဆုံးဖြီးလို့ပြီးသွားရပေါ့နော်။ဖြီးလို့ပြီးသွားရင် game file block လောက်ထွက်လာလဲဆိုတော့ဒီမှာ 3.25k ထွက်လာပါတယ်ပေါ့နော်ဒီ game file ဒါဆော့လို့ရတဲ့game file ပေါ့ဗျာအာကျွန်တော်ဖိုင်နယ်ရောမလိုတဲ့ဖိုင်နယ်ဖြတ်ချင်းဖြတ်လို့ရပါတယ်ပြီးပြီးဆိုတော့ကျွန်တော်တို့ဆောနာ PS2 ဘိုင်းကိုလည်းဘိုင်းကိုလည်းပဲအဲ့လိုမျိုးလုပ်မယ် PS2 ဘိုင်းကိုလည်းဖိမယ်ကတ်ကိုနှိပ်မယ်ပြီးရင်တနည်းအားဖြင့်ပို့တဲ့အပေါ်ဆုံးကအပေါင်းလေးကိုနှိပ်မယ်နေယူဖိုလ်ဒါကိုနှိပ်မယ်ပြီးရင်ကျွန်တော်က
ချက်တောင်းမယ် extra ဟီးရအောင်နိုင်မယ်ဒါ PS2 BIOS file နေပေါ့ဗျာခင်ဗျာဆိုရင် lower deck file နေအကုန်လုံးရပြီ game file လည်းရပြီ PS2 BIOS file နေလည်းရပြီဒါဆိုရင်ကျွန်တော် game စာဆော်လို့ရအောင်လုပ်တော့မယ်အရင်ကျွန်တော်တို့ AetherSX2 ရဲ့ကိုဝင်လိုက်မယ်ဒါမျိုးစာပြီးတွေ့ပါလိမ့်မယ်ဒါမျိုးစာပြီးတွေ့လိုက်ရင်ဟိုအောက်ဆုံးက next ကိုပဲနှိပ်ပေးလိုက်ပါပြီးရင် next ကိုပဲထပ်နှိပ်ပါအောက်ဆုံးကဒီမှာဆိုရင်ကျွန်တော်စက်တင်နေငယ်တစ်ခါတည်းပြောင်းခဲ့လို့ရပါတယ်ကျွန်တော်ကပထမဆုံးဒီပေါ်ဆုံးက emulation screen orientation အဲ့ဒီကောင်လေးကို landscape ပြောင်းပေးရမယ် okay landscape ပြောင်းပေးသွားပါပြီပြီးပြီးဆိုတော့အောက်က aspect ratio ကို wide screen 60:9ဖြစ်ပြောင်းပေးရပါမယ် aspect ratio ကို wide screen 60:9ပြောင်းပေးရမယ်ပြီးပြီးဆိုတော့ gpu renderer ပေါ့နော် gpu renderer ကတော့ဖုန်းမျိုးစားပုံမျိုးတည်ပြီးတော့ပြောင်းကြပါမပြောင်းမထားလည်းရပါတယ်ကျွန်တော်ဖုန်းကကြတော့ဘောကန်အစင်ပြည့်တဲ့အတွက်ကြောင့် GPU renderer ကိုဘောကန်ထားလိုက်ပါမယ်ပြီးရင်အောက်က app scale multiplier ဆိုတာတွေ့ပါလိမ့်မယ်ဒါ 1h ဆိုတာကြတော့ original ပေါ့ဗျာကျွန်တော်ဖုန်းက 2h လောက်ထိအစင်ပြည့်တဲ့အတွက်ကြောင့် 2h တင်ပါမယ်ဒါတကယ်လို့မိဖုန်းကနေငယ်နေနေဒါမှမဟုတ်ရင် gain တွေ run နေဆိုရင် gain တွေ run ရတာနှေးတယ်ဆိုရင် 1h လောက်မှာပဲထားကြပါပြီးပြီးဆိုတာနဲ့ဟိုအောက်ဆုံးကnext ကိုထပ်ပြီးတော့နှိပ်ရပါမယ်ပြီးရင်ဒီနားလေးမှာ input bios စိမ့်အောင်အပေါင်းလေးကိုနှိပ်ပေးပါပြီးပြီးဆိုတော့ကျွန်တော်တို့ကဝတ်အပေါ်ဆုံးကနေရာလေးကိုတစ်ချက်နှိပ်မယ်အတုံးလေးပေါ့ဗျာတုံးလေးတုံးတုံးပြီးပြီးဆိုတော့ဒီနားလေးကိုတစ်ချက်နှိပ်ပါကိုဖုန်း
ပုံစံလေးကိုနှိပ်လိုက်ပါဖုန်းမျိုးစားပေါ်ပါလိမ့်မယ်တချို့ဖုန်းတွေဆိုရင်ပြီးပြီဆိုတော့ကျွန်တော်တို့ကဒရုန်းနာဘိုင်းအိုစ်တွေထည့်ထားတဲ့ဖိုင်ကိုရှာပါမယ် PS2 ဘိုင်းအိုစ်ပေါ့ဘိုင်းအိုစ်တွေကဒါ PS2 ဘိုင်းအိုစ်ဖိုင်တွေပေါ့အဲ့ထည့်ကကြိုက်တာအဆင်ပြေတာတခုခုသုံးမှကျွန်တော်ကတော့ဒီကောင်လေးသုံးပါမယ် SPCH39001.pin အဲ့လေးကိုသုံးပါမယ် 4.19အဲ့လိုချက်နေမယ်အဲဒါမျိုးလေးတစ်ချက်ပဲနေမှာနော်တစ်ချက်နေလိုက်ပြီဆိုရင်ဒီအောက်မှာ USA လို့ပေါ်လာပါလိမ့်မယ်ပေါ့နော်ဒါ USA အဲ့ခါကျမှအဲ့ဒါလေးကို USA ဆိုတာလေးကိုရွေးပေးလိုက်ဒါမျိုးလေးရွေးပေးလိုက်ပေါ့နော်ဒါမျိုးလေးရွေးပေးပြီးရင် next ကိုနှိပ်ပေးရပါမယ်နောက်ဆုံးက next ကိုနှိပ်မယ်ပြီးပြီဆိုတာနဲ့နောက်တစ်ချက်ဒီမှာဆိုရင် gain territories ဒါဆိုရင် gain ထားတဲ့နေရာကိုတစ်ခါတည်းထည့်ပေးလို့ရပါတယ်အဲ့ဒီတော့ကျွန်တော်တို့ကဒီအပေါင်းလေးကိုနှိပ်မယ်အပေါင်းလေးကိုနှိပ်မယ်ပြီးပြီဆိုတော့ကျွန်တော်တို့ဒီနားလေးကိုနှိပ်မယ် device ပေါ့နော်ပြီးရင်ကျွန်တော်တို့ကဂိမ်းထားတဲ့နေရာတောင်းတာဂိမ်းထည့်ထားတဲ့နေရာကိုရွေးပေးရပါမယ် PS2 games ပြီးရင်အောက်ဆုံးကအပြာစာတန်းလေးဖြစ်တဲ့ use the folder ကိုနှိပ်ပေးပါပြီးရင် next ကိုပဲထပ်နိုင်ပါ finish ကိုနိုင်ပြီလောက်ဒါဆိုရင်ဒီမှာ game လေးတက်နေပါပြီ Mortal Kombat Shaolin Monks ကျွန်တော်အစမ်းဆော့ပြပါမယ်ကျွန်တော်တို့ game နဲ့ဝင်လိုက်ပါမယ် game နဲ့ဝင်လာတဲ့ဒီမှာတွေ့ရတဲ့အတိုင်းပဲ book lock ကတစ်ခုတည်းပေါ့ဗျာအဲ့တော့ book lock နှစ်ခုဖြစ်အောင်လုပ်ပါမယ်အဲ့ဒီအတွက်ကြောင့်ဘေးကိုတစ်ချက်ဆွဲပြီးရင်ဒီနားခလုတ်ပုံစံလေးကိုနှိပ်ပြန်ပေါ်ဆုံးမှာတွေ့တဲ့ bargain configuration ကိုအမှန်ရှင်းပြီးပြီဆိုတာနဲ့ဘဝတက်စခရုံတစ်ချက်တော့ပြီးပြီဆိုတာနဲ့ single analog pad ဒီနာမှာတွေ့ပါလိမ့်မယ်ဒါလေးကိုနှိပ်မယ်ဒါကို dual analog pad ကိုယူပေးလိုက်ပါဒါမျိုးဖြစ်သွားအောင်ပြီးပြီဆိုတာနဲ့ move pattern ကိုချက်နှိပ်မယ်ဒီကလောက်ကောင်းလေးရွှေ့မယ်ပေါ့ဗျာကျွန်တော်အဆင်ပြေတဲ့နေရာလေးရွှေ့မယ်ဒီမှာ edit menu နဲ့ reset ရွေးစားအဖြစ်ပြန်ကြည့်မယ်ဟုတ်ပြီဟုတ်ပြီဟုတ်ပြီပြန်ပြီးတော့လောက်ချင်တဲ့လောက်ကလောက်ကောင်းလေးနဲ့ခါကြတော့ move pattern ရွှေ့မယ်ပေါ့ဗျာဒါလေးကိုပေါ်ရွှေ့မယ်ကျွန်တော်ကောင်းအောင်မထားမယ်အတူလေးကိုဒီနားမှာတစ်ချက်ထားမယ်။အားတော့ကလောက်တစ်ခုပေါ့ဗျာ။အဲ2ဒီ visa နဲ့ exit editor လေးကိုတစ်ချက်နဲ့ထောက်လိုက်မယ်ဗျာ။ချက်ချီဗျာ။yes ပေးလိုက်ဗျာ။ yes ပေးလိုက်ဗျာ။ yes ဒီနေ့အတန်းနဲ့ကျွန်တော်တင်ပြောက်တာเนาะကျွန်တော်စကားပြောတဲ့အောင်ပဲကြားအောင်လို့ပါပြင်းနည်းနည်းလေး bright နဲ့လေးတင်ပေးမယ်ချက်ချေးပေါ့ဒါတယောက်တည်းဆိုမှဖြစ်တဲ့ကြောင်းအပေါ်ဆုံးက single player ဒီရှိရနည်းနည်းရှုပ်အားလေးပေးရွှေ့ပေးလိုက်ယောချက်ချေးကိုနိုင်မယ်ဒီကင်ဂျင်နဲ့ကရတာနေရာတွေတကောင်ရွေးပြလိုက်ပါဗျာကျွန်တော်ကတော့ postly ရွေးလိုက် normal မှာပဲအဲ့ဒါချုံမဲ့ပေါ့ဗျာဒါနဲ့တို့ချက်သွားမယ်ကျွန်တော်တို့လောက်ဆရာလေးတစ်ခုရှိတယ်အဲ့ဒါပါလဲဆိုတော့ system နဲ့ဝသွားမယ်ပြီးအောင်နာလေးကိုဆွဲ
ောင်းနာလေးမို့ sorry system ကို graphic ကိုသွားမယ် graphic မှာအောင်းနာလေးကိုတစ်ချက်သွား inspiration hobby enable white screen batch ဒါလေးပုံပေးမယ်ဒါပြီကျွန်တော်ပြရပါမယ်။ပေါင်းနဲ့အလွန်လေးနဲ့တင်လိုက်ဆော့ရတာနေနေဆိုရင်ကျွန်တော်ပြောပါဆော့လို့ရတယ်ဆော့ရတာရမ်းနေနေဆိုရင်ကျွန်တော်ပြောပါကျွန်တော်ဒီကောင်မှာစပိမြန်အောင်လုပ်တဲ့နည်းရှိပါသေးတယ်စပိမြန်အောင်လုပ်တဲ့နည်းဆိုဒီဂိမ်းအတွက်ပေါ့ဗျာဂိမ်းနိုင်တော့ပဲဟုတ်မလဲအဲ့တော့ဒီဂိမ်းအတွက်စပိမြန်အောင်လုပ်တဲ့နည်းကိုလိုချင်ရင်ကျွန်တော်ပြောပြပေးပါမယ်ဆော့လို့ရတယ်ရမ်းနေနေဆိုရင်ကျွန်တော်လာပြောပါကျွန်တော်ဖုန်းကတော့ဒါကုတ်ထည့်ပြီးဆော့တာလို့ခေါ်ပါတယ်အဲ့ဒါကိုဒါတော့လောဆယ်ဘာကုတ်မထည့်မထားဘူးပေါ့ဗျာဒီတိုင်းအဆင်ပြေအောင်လုပ်ထားတဲ့ဟာပေါ့โอเคอารมณ์แมสเสร็จไปจ้ะบะวิดีโอนี้โหมาจ่อไว้ติชาจี้ตัวเองเนาะลงอ่ะล่ะเสร็จไปได้มั้ยเทียโหลดขึ้นในไฟล์นี้เนี่ยมาดาวน์โหลดลิงก์ก็เราจะคอมเมนต์มาไว้เพียบๆชาไปมั้ยโอเคเราชาแนลนี้โหแล้ว Subscribe ลงไปแล้วอัปเดตกันได้มั้ยครับเนี่ยอารมณ์เจื้อได้มั้ย